الحمد لله الحمد لله وكفى وسلام على عباده الذين اصطفى اما بعد فاعوذ بالله من الشيطان الرجيم بسم الله الرحمن الرحيم من عمل صالحا من ذكر او انثى وهو مؤمن فلنحيينه حياه طيبه صدق الله العظيم ဂျီညိုလေးစားတဲ့တာနာတော့ကာရှင်တွရောစင်အပေါင်းတို့ခင်ဗျအလရှမတ်တဲ့ခင်ကျွန်တော်ကိုပေးထားတဲ့ဒီသတ္တန်ဟာတိတ်တံဘူးရှိပါပဲတိတ်တံဘူးရှိတဲ့သတ္တန်ဖြစ်တယ်။ဒါကြောင့်လူတိုင်းလူတိုင်းမှာအရေးကြီးတယ်ကိုယ့်ရဲ့သတ္တန်ကိုတံဘူးထားဖို့အတွက်သတ္တန်ဘယ်တော့တံဘူးရှိလဲဟာဒီသ်တော်တည့်ရက်မှာလာရှိထားတယ်တည့်ရက်ဟာသလ်ဟရဒီအလာဟူတာလာအန်နိုတခင်ယား မိမိရဲ ए ए ့အိမ်မှာတဲခိုးနေတဲ့ဧည့်သည်နှစ်ယောက်အဲဒီနှစ်ယောက်ကတယောက်ကရှဟီးဒ်ဖြစ်ပြီးတော့ကွယ်လွန်သွားတယ်ရှဟီးဒ်ဖြစ်သွားတယ်သူရှဟီးဒ်ဖြစ်ပြီးတဲ့နောက်ပိုင်းနောက်ထပ်တစ်နှစ်ဝန်းကျင်လောက်မှနောက်တစ်ယောက်ဧည့်သည်ကလည်းပဲအဲရဲမှာလေးပြီးတော့တာမန်ဒီမကောက်မှုနဲ့ကွယ်လွန်သွားတယ်ဒီတော့ဟာဇက်တော်လာသခင်ကအင်မတမောက်ကိုပဲဧည့်သည်ဒီကိုချစ်တဲ့သူဖြစ်တဲ့ဧည့်သည်ဒီကိုအိတ်ခံရတာနှစ်သက်တဲ့သူဖြစ်ဒီတော့မိမိအိမ်မှာဧည့်သည်နှစ်လာပြီးတဲခိုးနေတဲ့ဧည့်သည်နှစ်ယောက် ကွ <gas mus i> ေလ an so are so nah ွန်သွားတော့သလဟာသခင်ကတော်တော်တကြီးရတယ်အဲ့ဒီလိုနဲ့တ냐ဘာဖြစ်လဲဆိုတော့အဲ့ဒီအစ်စေနှစ်ယောက်ကိုအိမ်မက်တဲ့အိမ်မက်တဲ့အခါမှာရှဟီးဒ်ဖြစ်ပြီးတော့ကွေလွန်သွားတဲ့သူထက်အရင်ရူးရူးကွေလွန်သွားတဲ့သူကဂျန္နတ်ကိုဝင်ရပဲဆိုတော့ကိုသူအိမ်မက်ထဲမှာတွေ့ရတယ်ရူးရူးကွေလွန်သွားတဲ့သူကဂျန္နတ်ကိုအရင်ရောက်နေတယ်ရှဟီးဒ်ဖြစ်ပြီးကွေလွန်တဲ့သူကနောက်မှရောက်တယ်အဲ့ဒီလိုအိမ်မက်ကမအဲ့ဒီလိုမြင်ရတော့သလဟာသခင်က တမရမေချီဆလ္လာလဟူအလိုင်းစမ်စီကိုရောက်လာပြီးရ <work iten àn> ှားထားတဲ့ကိုတော့ကျွန်တော်တခုထောင်မေးပြရစီကျွန်တော်စိတ်ထဲမှာမရှင်းဘူးဖြစ်ဒီတော့တမရမေချီကမေးပါလို့အမေရှိတော့သလားတခင်ကရှားထားတဲ့ကိုတော့ရှဟီဒီရဲ့တာဂျာတိတ်မြင့်နေရှဟီဒီရဲ့အစင်တန်းရှဟီဒီရဲ့ဆောဝပ်အင်တန်ကြီးကြေတဲ့ဆိုတော့ကျွန်တော်တို့သိတယ်ဒီမှာကျွန်တော်အိမ်မှာထဲမှာဒီလိုတွေ့ရတယ်ရှဟီဒီက နောက်မှဂျန္နတ်ကိုဝင်ရပြီးတော့ရူးရူးတဒန်းခွေလွန်သွားတဲ့သူကအဲ့ဒီအရင်ဂျန္နတ်ကိုဝင်ရတာအဲ့ဒါဘာဖြစ်လို့လဲဒီတော့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟิဆလမ်အမိရှိတယ်အိုးသလဟာနော်ရှဟီဒီရဲ့အဆင့်အတိုင်းအင်မတန်မြင့်မားတာမှန်တယ်တူမိမဲ့လည်းပဲနောက်ထပ်တယောက်ကသူကရှဟီဒီထပ်သူဒုနီးယာမှာပူပြီးတော့နော်အချိန်ကာလတချို့သူနေခဲ့ရ ဒီတော့အဲ့ဒီအချိန်ကာလတစ်ချို့မှာသူဘလောက်ဧဘာသက်တီလှုပ်လိုက်လဲဘလောက်စိတ်ဓာတ်တွေလှုပ်လိုက်လဲဘလောက်နမစတိဖတ်လိုက်လဲသူရမ်စံကိုမိပြီးတော့ဘလောက်သူအကျိုးဆဝပ်တီကိုရှားလိုက်လဲနော်ဒါတွေအလုံးကနော်ဒါတွေအလုံးကစုပေါင်းပြီးတော့သူကိုရှေကြီးတီထပ်ပူပြီးတားတဲ့အဆင့်ကိုရောက်သွားဈေးသာအတဲမိတ်ဆီနှောင်းမြတ်ခင်မရဒီတော့ကျွန်တော်တင်ပြခြင်းနာကဘာလဲဆိုလို့ရှင်ဒုညမှာတတ်တမ်းရထားတဲ့အဲ့ဒီတတ်တမ်းရတန်ဖိုးတိတ်ကြီးတယ် နော်ကျွန်တော်တို့တရက်ပုံနေခွင်းရလိုက်တယ်အဲ့ဒီတရက်မှာအများကြီးအပါဒတ်တလှုပ်ပြီးတော့ကျွန်တော်တို့ရဲ့နော်ခဆာနာကျွန်တော်တို့ရဲ့အမလကေခဆာနာအမလကေမတန်းမှာကျွန်တော်တို့အများကြီးထပ်ပြီးတော့စူးစောင်းလို့ရသွားလေးစားအတဲမိတ်ဆင်းနေနောင်မြခင်မြဒီတော့တက်တန်းတိတ်တံပူးရှိပါတယ်နော်အခုတရက်ပိုင်းမှာနော်တော်တော်မိမဆိုင်နေပိတ်ရတယ်ဒီတော့ဆိုင်နေပိတ်ရတဲ့အခါကျတော့သူတွချဆိုင်နေကဆောဆောပိတ်တယ်တွချဆိုင်နေကနောက်ကျမှပိတ်တယ် ဘာဖြစ်လို့လဲဆိုတော့တရက်ပူဖွင့်လိုက်ရလို့တရက်ပူယောင်းရလေတန်ဃာတို့အတွက်တရက်နော်ပူပြီးဝင်တဲ့ဝင်ွေတရက်စာထပ်ပြီးစူးစောင်းပြီးမယ်ဘာဖြစ်လို့လဲဆိုင်ဟိုကိုတရက်ပူဖွင့်ရတယ်တရက်ပူရှာနိုင်မယ်နှယက်ပူဖွင့်ရရင်နှယက်ပူရှာနိုင်မယ်အဲ့ဒီလိုမျိုးကျွန်တော်တို့သဘောထားကြတယ်တို့တတ်တန်းကိုလည်းကျွန်တော်တို့အဲ့ဒီလိုသဘောထားပါဒုနိယာမှာတရက်ပူနေရရင်တရက်ပူပြီးအလ္လာဟ်ကိုဆိုင်တာလုံးနိုင်မယ်တရက်ပူပြီးနမတ်ငါးကြိမ်ပတ်နိုင်မယ် တရက်ပူပြီးတော့ကျွန်တော်တို့စီကေတေလုံနိုင်မယ်တရက်ပူပြီးတော့ကော်ရန်တေလာဝတ်တေလုံနိုင်ဒါကြောင့်တတ်တန်းရဲ့တတ်တန်းကိုတံပိုးထားဖို့အရေးကြီးတယ်ဒါကြောင့်လည်းပဲရှရီယတ်ကေမက်ဆာလာကိုကျွန်တော်တို့ကြည်ချီလူတယောက်ကနော်အလတ်စီမှာဒီတိုင်းကြီးပါเจ้าမှာမရှိဘဲနဲ့အလမောက်ပေးပါတို့ဟာတောင်းခြင်းတွင်မရှိတို့ဟာတောင်းတို့မဖန်ယူမောက်ပေးပါဆိုပြီးတို့ဟာတောင်းလာအဲတို့ပြိုင်မဲ့လေပဲတစ်ဖက်မှာအသက်ရှိဖို့ကိုတို့ဟာတောင်းတွင်ရှိလားအသက်ရှိဖို့ကိုတို့ဟာတောင်းတွင်ရှိလားဘိနဆိုင်တွေကတင်ပြတယ် သူတယောက်ကဒီန ీయ တ်နဲ့အသက်ရှည်ဖို့သူကတောင်းနေဆိုရင်ဒါပိုင်နေ။ဘေန ీయ တ်နဲ့လေရလာအလာကျွန်တော်ကိုအသက်ရာကျော်ထားပါအသက်တရာအထီထားပါ။ဘေးအတွက်လေအလာရေအဘာသက်တိအများကြီးလုံမဲ့။နော်အလာကိုအများကြီးဆေးသားတွေလုံမဲ့။အဲ့ဒီန ీయ တ်နဲ့အသက်ရှည်ဖို့တောင်းပါတဲ့အဲ့ဒီလိုတောင်းတာအပိုင်။ကျွန်တော်ទីင့ခိတ္မဲ့တိအများကြီးလုံချင်တဲ့အလာအသက်ရှည်ရှည်ထားပါ။အဲ့ဒီန ీయ တ်နဲ့တောင်းအသက်ရှည်ဖို့အတွက်သူကတောင်းခွင့်ရှိတယ်။ လေဆာအတံမေးစိနီးနောင <c oughs> ်များခင်များဆိုလိုတာကဒီတက်တန်းအင်တန်တန်မှုရှိတယ်ဒီတော့ကျွန်တော်တင်ပြခြင်းနာကပါလေဆိုတော့အခုအချိန်မှာเนาะကျွန်တော်တို့တော်တော်များများနေရာဒီမှာเนาะအိမ်လေးကနေအိမ်ပြမထွက်ခိုင်း ਉਹ ကျွန်တော်တို့နေရာပြမဆိုရင်လည်းပဲเนาะဟိုဆေးရနေကနေစပြီးတော့အိမ်လေးတွေမှာနေဖို့အဆွေရကနေညွှန်ချတာဒါပေအဲ့အတွက်ညွှန်ချတာလေကျွန်တော်တို့ရဲ့ကျမ်းစာကြီးကိုကာဝယ်ဖို့အတွက်ဒါကြောင့်လူတိုင်းလူတိုင်းမှာ ကျမ်းမာရေးကိုကာကွယ်ဖို့အရေးကြီးတယ်။နော်ကိုယ့်ရဲ့ကျန်းမာရေးကိုကိုယ်ထိန်းသိမ်းဖို့ရောဂါတွေမဝင်လာအောင်ကာကွယ်ဖို့နော်လိုအပ်တယ်ဗျောက်ကြောက်လေအဲ့ဒီလိုကာကွယ်မှပဲကျွန်တော်တို့တတ်တန်းပူပြီးတော့နေရမှာလိဇာအတဲမိတ်စီနေအောင်များခင်ဗျတတ်တန်းဟာတန်ဖိုးရှိတယ်ဒီတတ်တန်းဘယ်တော့ထပ်ပြီးတော့ကျွန်တော်တို့နော်နေခွင့်ရမလဲအဲ့ဒီတော့ကျွန်တော်တို့နေဖို့အတွက် ຊູຊາໂປຕານຮູ້ຊິແຕ່ປ້າຈောက်ເລນໍເຈນເຮົາອັນນີ້ລູຫນີໄລ່ຍາມໄປເອບາດັດຕີປູປີດໍເລົ່າປີດໍເຈນເຮົາຍແອຄີດັດແກ່ຄະຍີອືຕໍປູປີດໍສູຊ້າງໄດ້ແມະດັ່ງຈောက်ເລແບຕໍມາຣະມຍາຈີສັນລາອະລາຍອິສລາມຫະດີສໂຕມາອະມີຊີດາແດອະລໍເວກາເວຈິນກະຈູຕິນກາເວຈິນກະຄູຕາຈິນເຖັດປູປີດໍກົາກະເວຈິນກະຄູຕາຈິນເຖັດປູປີກົາດແດຕໍມາຣະມໍອະມີຊີດາ now this tawtiya ma tawmar myan chi amei shi de al mu'minul qawi khairun ahab wa uhabbu ilallah min al mu'min min al mu'minat waif no a shi de mu'min chan ma de mu'min ga de pu bi myat de pu bi nitat de alayet tan do pa ma a nei de ma chan ma de mu'min tha le sa de mai sei ni naw mya khmyar de lo di hadith di gan ni ba ti ya le no lu tiauk ga ko ye chan ma yi go gyu saip bu ကျမ်းမကြီးကအောင်ထိမ့်သိမ့်မှုနော်မကျမ်းမမဖြစ်ချင်းကနေโจတင်ပြီးတော့ကာွယ်မှုနော်လိုအပ်တဲ့ဒါကိုလေရှရိရတရားတော်ကညွှန်ကြားထားတယ်ဆိုတာသိရ။ဒါကြောင့်ဒီချိန်မှာကျမ်းမကြီးနဲ့ပတ်သက်ပြီးကာွယ်မှုနော်ထုတ်ပြန်ထားတဲ့နော်စီကံချက်တွေလိုက်နာရမယ့်အချက်တီးကိုကျွန်တော်တို့အင်တာမတ်ကူပဲလိုက်နာဖို့လိုအပ်ပါတယ်။လေးစားအတဲမိတ်ဆီညီน้องများခင်ဗျာ။ပြီးတော့နောက်ထပ်တစ်ခုပါလေဆိုလို့ရှင် ဒီအခြေအနေဟာမူမင်အတော့အင်တာမတ်ကိုပဲတန်ဝေကယူစီရအခြေအနေပဲအင်တာတန်ဝေကယူစီရအခြေအနေပဲနော်ကျွန်တော်တို့ကအခြေအနေကိုကြည့်ပြီးတော့တန်ဝေကယူကအခြေအနေတွေကိုကြည့်ပြီးတော့ကျွန်တော်တို့သုံးသပ်နေရမှာမဟုတ်နော်ကျွန်တော်တို့ဒီလက်ညှိုးထိုးပြီးဝေဖန်ရေးတွေလုပ်နေရမှာမဟုတ်အခြေအနေတွေကိုကြည့်ပြီးကျွန်တော်တို့တန်ဝေကယူရမှာအချိန်လေးစားအတဲမေးစိနင်းအောင်မြတ်ခင်မြတ်ဒီလိုကျွန်တော်တို့တွေးကြည့်အလာရှမတ်တခင်ပလောက်ကြီးကြီးလေအလာရှမတ်တခင်ပလောက်ကြီးကြီးလေ နော်ဒီနေ့လူရည်ရဲ့စီမံကိန်းဆိုတာရှိတယ်နော်ကဘာပေါ်မှာအင်တင်ချမ်းသာတဲ့နိုင်ငံအင်တင်တိုးတက်တဲ့နိုင်ငံသူတို့မှစီမံကိန်းအလီလီနဲ့နော်နောက်10လနေရင်ပါနောက်8လနေရင်ပါနောက်3လနေရင် PC အသစ်တုံးနိုင်ရမယ်နောက်3လနေရင်ဘလောက်အရေးအထွတ်ထုံးနိုင်ရမယ်စားတဲ့စီမံကိန်းနေဒါမဲ့လူရည်ရဲ့စီမံကိန်းတွေဘလောက်ပဲဆွဲတာဆွဲတာအလတ်ရဲ့စီမံကိန်းရောက်လာပြီဆိုရင်တော့ဘယ်သူသားရဲ့စီမံကိန်းမှာဆက်ပြီးတော့ရက်တည်နိုင်မှာမဟုတ်အလတ်စီမံကိန်းသာအောင်မြင်မယ် ကျွန်တော်တို့မှတ်ထားပါအလတ်စီမံကိန်းဒါအောင်မြင်ဖို့ရှိတယ်ကျွန်တော်တို့စီမံကိန်းနေအလတ်စီမံကိန်းကိုကြော်လွန်ပြီးတော့အောင်မြင်သွားဖို့ဘလို့မှမဖြစ်နိုင်ဘူးအလတ်စီမံကိန်းဒါအောင်မြင်မဲ့စီမံကိန်းဖြစ်လေဇာအတေမိတ်ဆီနေနောက်များခင်များတော့လွန်ခဲ့တဲ့3-5လကဒီလိုပြောမယ်နော်အင်မတန်စိတ်ကားတဲ့နယူးယောက်မြို့ကြီးဟာ နော်ခန်း6သွား၄လိမ်မယ်လမ်းပေါ်မှာလူသူမရှိဖြစ်သွား၄လိမ်မယ်လို့ပြောရင်ဘယ်သူမှရုံမှာမဟုတ်ဘဖြစ်နိုင်တာ၄ရှောက်ပြောနေတဲ့ဆိုပြီးပြောလိမ့်သူမြင်မှာတချက်တည်းအလားလုပ်ပြလိုက်တဲ့နော်ဒီတိုင်းပဲနော်ကဘာပေါ်မှာရှိတဲ့နော်အင်မတန်တူတန်နေတဲ့လင်းပြန်နေဒစီနဲ့ဒစီဆင်းမှုတတ်ဖို့စောင့်နေရတဲ့လေစိတ်တွေဟာ นอติ๊กมาจากกินลาใบตะโชมาเว้นนอยัดแดนตัวพี่รอลีนเนี่ยอาลองนอลงว่าไสไปรอลีนเนี่ยอาลองยัดไปรอณีณียะเลยแม้เลสีดดิ6กัดตัวเมย์ลูกเปียงยงมาบ่หุบบ่รู้มามาผิดไหนในกฤษาจีลูกเปียงตู้บิเม้จานรุลูดิเหล่ปัดณีในยันญาจานรุถิ่นณีนะงารุเหล่ปัดณีในยันญาตึกจี้เจอะไรดิอาลองก็อะเลชมะตะกินตะแจ็ดเทมายัดแดนเปปลัยบีรีซาเตมัยสีนิหนองมะคะเหมย နော်ဒီနေ့နော်ကမ္ဘာပေါ်မှာနိုင်ငံကြီးတွေတနိုင်ငံနဲ့တနိုင်ငံပြိုင်ကြနော်ဒီလိုလက်နက်တီထွင်လိုက်ပြီးအမေရိကန်ကနော်တစ်ခေါက်တစ်ချိန်တည်းမှာတပြိုင်တည်းမှာနော်နေရာဒေသဘယ်နှခုကိုခြေမုံနိုင်မလဲလေပုံးဘယ်နှယောက်ကိုတည်ဆင်းနိုင်လဲအဲတခါရုရှားကဘယ်လိုလက်နက်တီထွင်လိုက်ပြီးတခါမြောက်ကိုရီးယားကဘယ်လိုလက်နက်တီထွင်လိုက်ပြီးစားရီလက်နက်တွေပြိုင်ဆိုင်ကြနော်အခုအလက်ရှမန့်တကင်မမြင်ရတဲ့ပိုးမှားလေးလုပေးလိုက်တာနော်အဲ့ဒီပိုးမှားကိုဘယ်လက်နက်မှာတွားပြီးအမတူနိုင်ဘူး เปลลานะมาเยมใส่ได้บุเปลลานะมาไอ้ปูมานี่โกเอาเอาอย่างแมชีนได้บุเลเซอร์แตมเมสีนี่หนองเหมยเคมย่าเราดิโกจี้พี่รอเจนรุตันเวกะอยู่อะอะละใต้จี้เจ่เดอะละชิมะตะเค็นใต้จี้เจ่เดเยนเนี้มาอะละชิมะตะเค็นเน่ปะตะเดยงจี้เจ็ดติปูพี่รอไถงเปยลาหะยามเละเซอร์แตมเมสีนี่หนองเหมยเคมย่ารอบเดะตุกัวบาเลยซอรอนอลูกะ နော်သူများကိုမကြည့်ပါနဲ့ကိုကိုကိုကြည့်ပါကျွန်တော်ကရာလီတခုတတိယရတဲ့အရင်လဲကျွန်တော်ပြောမှုပါလေကိုဂျရာကရှေခခနိဖ်ဆာဘ်ကပြောပြတာဗျံတခုမှာဆရာကြီးကပြောပြတယ်တဲ့နော်ကိုဂျရာတမတော်တော်လေးအချိန်၄၄ဆူရွားနေတဲ့အချိန်နော်ပြဿနာတွေတက်နေတဲ့ Hindu တွေနဲ့ Muslim တွေကြားမှာအဲ့ဒီအချိန်ဆရာကြီးကဟာဇရကြီးမော်လနာအင်နမ်မုလ်ဟဆန်ဆာဘ်ရာမတူလာအလိုင်းနီဇမ်အူတေမာကာစကအရင်ချိန်ငေါ့ကအဲ့ဒီဟာဇရကြီးမော်လနာအင်နမ်မုလ်ဟဆန်ဆာဘ်သိရောက်တော့ hazardi wala inamul hassan sahab ka mere no ko chhat ke chein ni bolo le aili lo pyo ro shaykhani sahab ka pyo pya le chein ni tor tor ma kaun musalmani dukhha yaun ni ne ain ni apakhan ni ya re sibha ni apakhan ya re atakhan ni main khali ni ho brain chin khan ya re sa re ajon ni pyo pya ro အာသီမလာအင်နာမလာဆန်ဆပ်ကငူပါလိရောရှိုင်ချီတင်ငယ်ငူပြီးတော့အလတ်စိမ်မှာလက်ဖြန့်ပြီးတော့တောင်းနေရအလရအလဒီအခြေအနေဇူးတွေကကျွန်တေ ओ, ာ်ကနာတွေကြောက်ပါရအလကျွန်တော်ကနာတွေကိုအလမတ်လို့ပါအဲ့ဒီလိုတော့တောင်းနေတဲ့ရှိုင်ကနိဗ်ဆပ်ကဒီဂျောင်းကိုပြောပြရင်းနဲ့ဒီနေ့ကျွန်တော်တို့ရဲ့အာသတ်ကပါလေဆိုတော့အခြေအနေတခုဂျုံလိုက်ဘသူကလည်းညိုးထွားမလဲကြည်တဲ့သူဂျောက်သူဂျောက်သူဂျောက်နော်ကျွန်တော်တို့ကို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 ကြည်ပါကိုကနာတွေကိုကြည်ပါကိုကနာတွေကိုကြည်ပါ น้องง่าหีกุณฑารีจอกดิโลเฉินนีดิสู้နေတာပါလားလို့간อยู่ပြီးကိုးกุณฑารีมาဖြစ်ဖို့အတွက်ကိုးกุณฑารีအပေါ်မှာနောင်ထရီရပြီးတော့ကျွန်တော်တို့စစ်မှန်တဲ့တောက်ပါတီလောက်ကြပါလိဇာအတဲမိတ်စီနင်းအောင်မြတ်ခင်ညဒီတော့เนาะကျွန်တော်တို့ကယင်းထဲมาเนาะအလောက်ကိုလေးပဲမျောလင်းချက်လေးတစ်ခါခါရှိရမယ်စู้ရင်စိတ်လေးပဲရှိရเนาะမျောလင်းချက်ဆိုတော့ပါလေအလတ်တီချင်းนีစູ້ကနေငှောက်ကိုတော့ထိမ့်သိမ့်มาပါกว่าမျောလင်းချက် น้องตะตะพัดจาอัลลามแห่งงาโกดีเฉินณีซูเด้อมาแท้ต้วยပြီးတော့အေးမြယူလိုက်မလားငါကိုနာ ड़ी เจ้าຊື່ യി င်စိတ်လေးပဲရှိရလီຊာအတဲမိတ်ໃສນี้ນောင်မြ້າຄင်ຍາຕາເຈົ້າຜູ້ ཡ ဲ ML ดีကိုဆັ້ນຊစ်ပြီးတော့ຜູ້ກຸນາ ड़ी ນະປະຕັດပြီး شە ເຈົ້ານောင်ດາຍາပြီးတော့ຕົກပါລົງมาເອໄຊອ່ໄພပါໄດ້ລີຊາອတဲမိတ်ໃສນี้ນောင်မြ້າຄင်ຍາနောက်ແຕ່ຈະເຈັກກະບາ lê ເຊື່ອໂຊຈະນໍລະອະກຸລູອ່ໄຊມືມາອိန်ໃດມາຫນີຫ້າບີນໍອိန်ໃດມາຫນີໄດ້ອ່ໄຊມາບ နော်ဒီနေ့ပသက်ပီလိလာပါနော်တာသနာရကြီးရဲနေပသက်ပီလိလာပါကျွန်တော်အရင်အပတ်ကလည်းတင်ပြခဲ့ဘူးတယ်ကျွန်တော်မြေကိုရန်ကိုမျာ न न းမြောဆွားဖတ်ပါနော်ကိုရန်ကိုမိသားစုတွေစုစုပြီးတော့ခတ်တမ်နေနိုင်တဲ့လောက်ဖတ်ပါအဲဒီတိုင်းမဲ့ဂျန်နဲ့ပူတဲ့အချိန်တခြားအားတဲ့အချိန်တွေမှာနော်ဒီနေ့ပသက်ပီလိလာပါဒီနေ့မုဆလမန်အများစုဒီနေ့ပသက်ပီအတိအင်မတန်နေကြ အောင်းကျွန်တော်တို့တိရာကကိုရန်ဖတ်တာရေနမတ်ဖတ်တာရေတလောက်ပဲဒီလိုကျွန်တော်တို့သင်ကြမဟုတ်ဒီနေ့ပသက်ပြီးနောက်ထပ်ကဏ္ဍ၄ရှိတယ်နော်အကိတာရေကဏ္ဍရှိတယ်အပီးယူရေကဏ္ဍရှိတယ်လူမှုဆက်ဆံရေးရေကဏ္ဍရှိတယ်ဒီတိုင်းမဲ့ဝိတရား၄ရှိတယ်နော်လူလူချင်းနဲ့ပသက်ပြီးဘလို့ဝိတရား၄ထားမှာလဲ နော်ဒါ hari အများကြီးသာသနာနဲ့ပတ်သက်တဲ့ကိန်းဓာရီကိုရေးသားထားတဲ့စာအုပ်စာပီးလေးပဲအများကြီးရှိတယ်သာသနာပညာရှင်တွေရဲ့ဘရန်နေလေးပဲအများကြီးရှိတယ်အရာတွေကိုကျွန်တော်တို့နားထောင်ရင်းလီလာရင်းနဲ့ကျွန်တော်တို့နော်အခုလိုအားလက်တဲ့အချိန်လေးကိုတမှုရှိစွာအသုံးချပါနော်တစ်ချက်ပါလေးဆိုတော့ကိုယ့်ရဲ့သာသမီတွေနဲ့ကိုအနိကအိမ်မနေရတဲ့အချိန်ဖြစ်တဲ့အတွက်သာသမီတွေကိုတာရဘီယတ်လုပ်ပါများသောအားဖြင့်ဖားခင်နေရသာသမီတွေနဲ့နော်အိမ်မအနိကမနေဖြစ် အခုတော့အနိကန်ညီကွင်ရပြီဆိုတော့သားသမီးတွေကိုကျွန်တော်တို့ပေးပြင်ပေးပါဆုံးမပေးပါသားသမီးတွေကိုတစ်ချက်တိုင်းတစ်ချက်တိုင်းကဏ္ဍတိုင်းမှာဒီနဲ့အညီနေထိုင်နိုင်ဖို့အတွက်เนาะကလေးတွေကိုเนาะပေးပြင်ဆုံးမပေးမယ်ကလေးတွေကိုနမတ်အချိန်မှနမတ်ဖတ်ဖို့တိုက်တွန်းမယ်နမတ်ကဲအ <li> အချိန်လို့ပေးမယ်ကလေးတွေကိုเนาะဒီရှိလာတဲ့เนาะပုံစံမျိုးဖြစ်အောင်ဒီဘက်ကိုရောက်လာအောင်ကျွန်တော်တို့ပုံမှန်ချပေးမယ်ဆိုရင်ဒါတိတ်ကိုမှအကျိုးရှိမှာဖြစ်ပါလေ 리즈앗တေမေဆီနီနောင်များခင်ဗျာနောက်တစ်ခုကကျွန်တော်တို့ဒီချိန်မှာသရူရှရီဖ်ကိုလဲပဲလည်လူမထူသားပါနဲသရူရှရီမြားမြောင်သွားဖတ်ပါဘာကြောင့်လဲဆိုလို့ရှင်အခုဟာတမန်တော်မြတ်ជីဆလ္လာလာဟူအလัยဟီအ်ဆလမ်ရဲ့ရော်ဇာအရှင်မှာသွားရောက်ပြီးတော့ဆလမ်မြတ်တာပူတာမေသူတွေအင်မတန်နင်းနေတဲ့အချိန်ခန်းချောင်နေတဲ့အချိန်မစေနဂူကြီးလဲပဲဝင်ခွင့်နေကတ်တတ်ထားတယ်ရော်ဇာတော်ကိုလဲပဲဝင်ခွင့်နေကန့်တတ်ထားတော့အင်မတန်နင်းနေတယ်အမှန်တကယ်တော့တစ်နှစ်ပတ်လေလုံလုံ နော်နမัสအချိန်၄ကလွှဲပြီးတော့ဂျန်တဲ့အချိန်၄မှာရောသာအရှိမအမြင့်စီကာနေလာနော်အမြင့်စီကာနေလာနော်အမြင့်တဲ့ရောသာအရှိမလူတွေဝင်းထွန်းနေတယ်ဝင်းထွန်းနေတယ်တမရမြတ်ကြီးကိုဆန္ဒမေတ္တာတွေပို့တာနေတယ်အခုတော့အဲ့ဒီလိုအချိန်၄မျိုးမဟုတ်ဘူးဆိုတော့ကျွန်တော်တို့ကတမန်တော်ကိုချစ်တဲ့တမန်တော်ရဲ့အိုမတိတွေလေးဒီတော့ကျွန်တော်တို့အဝိကနေငါတို့တမန်တော်ကိုငါတို့ချစ်နေတယ်ဆိုတာကို ပြတ sure, so so ာဖို့တမန်တော်မြတ်ကြီးကိုကျွန်တော်တို့အဝိကန်ဒီလေးပဲတော့ချစ်နေတယ်မြတ်တာလေးပို့တာနေတယ်ဆိုတာကိုကျွန်တော်တို့ပြတာဖို့အတွက်သရုရှရစ်တီကိုမြားမြောင်စွာဖတ်ပါသရုရှရစ်မြားမြောင်စွာဖတ်ပါသရုရှရစ်ရဲ့အကျိုးလေးအင်တန်ကြီးတယ်တော့ဟာဒီစတော်မာလာရှိတယ်လူတစ်ယောက်ကသရုရှရစ်တစ်ကြိမ်ပတ်သူ့အပေါ်မှာအလရ်ရာမတ်6ကြိမ်ချပီးတယ်သူ့ရဲ့ကုဏ6ခုကိုအလရ်ရှင်ပေးဖြတ်ပေးတယ်သူ့ရဲ့အစ်စင်တန်းကိုအလရ်ရှင်6စင့်ပူပြီးတော့ညင်ပေးတယ် ဟူလူကာလာကလည်းပဲကျွန်တော်တို့လိုအပ်နေတော့ပါလေအလ္လာဟာမတ်တီလိုအပ်နေတာ။တော့ဒါကြောင့်ပြည်နယ်ရှင်တွေသူရိုစိန်တွေကတင်ပြအခက်ခဲတခုခုတွေရောက်နေပြီ။ဆိုရင်သရူရှရစ်ဖ်ကိုများမြောင်စွာဖတ်ပါ။သရူရှရစ်ဖ်ကဘရကတ်နဲ့သရူရှရစ်ဖ်ဖတ်လိုက်တဲ့အခါမှာအလ္လာဟာမတ်တီတန်စီဘီကိုစီရောက်လာ။ရောက်လာတဲ့အခါအလ္လာဟာမတ်တီရောက်လာပြီ။ဆိုရင်ခက်ခဲနေတဲ့အခြေအနေတွေကအများဆုံးပြန်ပြီးလွတ်မြောက်သွားလိမ့်မယ်။ဒီတော့ကျွန်တော်တို့ကဒီလိုအခြေအနေဆိုးကနေ ကျ S <S ေတဲ ya, uta, i, ့နိုင်မှ ine, ve, ာလွမ nah um ြ o, ေ acha, ာက်အောင်လုပ်ပေးနိုင်မှာကျွန်တော်တို့တော့ညှို့လင့်စီရလာရာမတ်ပဲရှိတယ်အဲဒီရာမတ်ကိုဆွေးခေါ်ဖို့အတွက်ကျွန်တော်တို့ဒုနီယာကနေတရူရှရီဖ်ဒီမြャမြောင်စွာဖတ်ပါဒါကြောင့်တရူရှရီဖ်ဒီလေပဲတော့ဒီလူကာလာမမြャမြောင်စွာဖတ်တင်လေဆိုတော့ကိုလေပဲကျွန်တော်တင်ပြပေးရစီလေးစားတင်မိတ်စီညီน้องများခင်များတော့နောက်ဆုံးတစ်ချက်ကျွန်တော်တင်ပြလူတာကပါလေဆိုတော့အခုကျွန်တော်တို့အိမ်ဒီမှာနေနေကြရ ဒီတော့မာရှာလာကျွန်တော်တို့အိမ်ဒီမှာတော့များသောအားဖြင့်ကျွန်တော်တို့တွေဆေးရဆာဆန်ခါရဆာလေ့ကျီစရာမလိုအောင်ဝေချမ်းပြီးတော့အိမ်မှာအစားတောက်ကဲ non stop ကဲနေမှာတော့ရေကဲတိတားဒီမှာပြည့်နေတယ်။တော့အဒီလိုမျိုးကျွန်တော်တို့ကိုယ်အတွက်တော့ကိုယ်ဖူလောင်းအောင်သာပြီးတော့ဗျ။ဒါပေမဲ့တစ်ဖက်မှာစင်းရည်တွေသူတွေရှိတယ်။တော့စင်းရည်တွေသူတွေအင်မတခက်ခဲနေတဲ့သူတွေဒီမှာလည်းပဲနှစ်မျိုးတွေ့ရ တမျိုးကတော့အင်တန်ဆဆိုင်ရတဲ့ခက်ခဲတဲ့နော်စင်တီပုံးနေရာတွေမှာစင်ရတဲ့ရက်ွက်တွေမှာနေကြမာရှာလာတူရစီကောတော့နော်တကူရကသွားပြီးလူတန်းပေးကန်တဲ့သူတွေလည်းပဲများစွာရှိတယ်နော်အစရိယဘကံနေလည်းပဲထောက်ခံမှုတွေရှိနေတယ်အဲနောက်တမျိုးဒီလိုလူတွေလည်းပဲကျွန်တော်တို့နော်ရှာကြည့်ပါဆီတီတဲ့ဘယ်လိုလူတွေလဲနေနေတာကနော်မြို့ပေါ်မှာတကယ်လူချမ်းသာတွေရဲ့ဈာထဲမှာနော်ရက်ွက်ကြီးတွေမှာနေနေကြတယ် တိုက်ခမ်းမှနေနေကြเนาะဒါပေမဲ့အတွင်းထဲမှာအင်မတန်ကြက်ကြဲနေတယ်အတွင်းထဲမှာအင်မတန်ဒုက္ခရောက်เนาะဒါပေမဲ့တို့တွေတို့ရဲ့အစ်ဇတ်တစ်ခုကိုငင့်ပြီးတော့တို့တို့အပြင်ထွက်ပြီးလာမတောင်းဘူးเนาะဒီတိုင်းပဲတို့တို့သားသမီးလေးတွေရဲ့မျက်နှာငေသွားမှကိုစိုးရိမ်ပြီးတော့တို့တို့အပြင်ထွက်ပြီးတန်းစီပြီးတွားမယူကြောက်တို့တို့တွားပြီးဆင်းရင်မပြီးကြောက်အများစုကလည်းတို့တို့ကိုအစင်ပြေတယ်ထင်ပြီးတော့เนาะတို့တို့ကိုเนาะဒီတိုင်းပဲထားထားကြတယ်တို့တို့စီကိုဘာမှပို့တာပေးတာမလုပ်ကြောက် ဒီလိုအိမ်ဒီလေးပဲရှိနေကြသည်တဲ့ဒီတော့ကျွန်တော်တို့ဘာလုပ်ကြမလဲကို့ပေါင်ဝင်ခြင်းမှာရှိတဲ့ကို့အိမ်နီးချင်းကိုကယူဆိုင်ပါเนาะဟာဒီသ်တော်မှာလည်းပဲတမရမျာကြီးဆလောဆမ်အမေရှိထားတယ်เนาะအိမ်နီးချင်းကိုငတ်မို့အောင်ထားပြီးကိုကိုတော်ကြီးဝလင်အောင်စားတဲ့သူဒါဟာပြီးသွားတယ်ပြီးတာနဲ့စစ်မှန်တဲ့မူမင်မဟုတ်ဒီတော့အိမ်နီးချင်းကိုကယူဆိုင်ဖို့အစ္စလာမ်တာသနာတော်မှာအင်တာမတ်ကူပဲเนาะလေးနှစ်စွာမိတ်ချထားတယ် အဲ့ဒါအကြီးကြီးတောင်ဝင်ဖြစ်တဲ့အင်ဒီချင်းရဲ့ဝိတရားဆိုတာဒီတော့ကို့အင်ဒီချင်းရဲ့အကြောင်းကူသီးပါပါเนาะကျွန်တော်တို့တွေကို့အပေါ်တဲ့ကို့အောက်ထက်ကို့နဲ့တတိုက်ချင်းနေတဲ့သူသူတို့ရဲ့အကြောင်းကို့လန်းနေရလူတို့ချို့ရဲ့အကြောင်းကျွန်တော်တို့တွေအခက်ခံမိပါပါအတိပါပါဒီတော့အဲ့ဒီလိုအင်ဒီရှိမယ်ဆိုလို့ရှင် အဲ့ဒီအိမ်ကိုသွားပြီးတော့နော်တကားခောက်ပြီးတော့ကျွန်တော်တို့သွားပြီးတော့နော်ကိုဗတ်ကန်နေလက်ဆောင်လေးသွားပြီးပို့ပေးလိုက်ပါကိုဒီစုဆောင်ထားတဲ့နေရာကနေပြီးတော့တရှိတ်တလီကိုသွားပြီးပို့ပေးလိုက်သူတို့တွေတိတ်ဝမ်းသာနေနိုင်မယ်သူတို့တွေတိတ်ပျော်ရွှင်ကြနိုင်မယ်ဒါကြောင့်ကျွန်တော်တို့ကိုအိမ်မှာနော်ကိုရဲ့အဲကိုအိမ်မှာကိုစားဖို့လုံလောက်ပြီးဆိုပြီးပဲလေပဲကျွန်တော်တို့မနေကြပါနဲ့ကိုရဲ့အိမ်ကြီးချင်းနေကိုလည်းပဲရေယူစိုက်ကြပါလို့ကျွန်တော်နောက်ဆုံးတိုက်တွန်းရင်နေပဲကျွန်တော်ဒီအစီအစဉ်ကိုညီကုန်းချောပါတယ် وآخر دعوانا أن الحمد لله رب العالمين